မင်္ဂလာပါရှင်ကျွန်မတေကာပါဒီနေ့ဖော်ပြပေးခြင်းတဲ့သတင်းအကြောင်းအရာကတော့စစ်တောင်းမြေပဲခူးမြေတန်လွင်မြေမှာရေကြီးမှုအခြေအနေသတင်းထုတ်ပြန်ပေးတဲ့အကြောင်းကိုပြန်လည်ဖော်ပြပေးပါမယ်။မြို့သားနယ်စရဗေဒညွှန်ကြားမှုဦးစီးဌာနကတော့ဒီနေ့2023ခုနှစ်ဩဂုတ်12ရက်နေ့နေ့လယ်2နာရီချိန်ထုတ်ပြန်ချက်အရတော့စစ်တောင်းမြေစိုးရိမ်ရေမှတ်တည်ရှိမှုအခြေအနေဟာဒီနေ့မြန်မာစံတော်ချိန်2နာရီခွဲချိန်တိုက်ထွားချက်တွေအရတော့စစ်တောင်းမြေဟာမားတောင်းမြို့မှာရင်းမြို့ရဲ့စိုးရိမ်ရေမှတ်ထက်ကိုတပေခွဲကန်ကျော်လွန်ရောက်ရှိနေပါတယ်။အဆိုပါမြေကတော့နောက်တစ်ရက်အတွင်းမှာပေဝက်ကန်ကျဆင်းလာနိုင်ပြီးတော့ရင်းမြို့ရဲ့စိုးရိမ်ရေမှတ်ထက်မှာဆက်လက်တည်ရှိနိုင်ပါတယ်။ပဲခူးမြေစိုးရိမ်ရေမှတ်မှာတည်ရှိမှုအခြေအနေကတော့ဒီနေ့မြန်မာစံတော်ချိန်တနအိခွဲချိန်တိုင်းတော်ချက်တွေအရတော့ပဲခူးမြေဟာပဲခူးမြို့မှာရင်းမြို့ရဲ့စိုးရိမ်ရေမှတ်အထက်ကိုတပေခွဲကန်ကျော်လွန်ရောက်ရှိနေပါတယ်။အဆိုပါမြေဟာနောက်တစ်ရက်အတွင်းမှာတပေကန်ကျဆင်းလာနိုင်ပြီးတော့ရင်းမြို့ရဲ့စိုးရိမ်ရေမှတ်အထက်မှာဆက်လက်တည်ရှိနိုင်ပါတယ်။တန်လွေမြေစိုးရိမ်ရေမှတ်မှာတည်ရှိမှုအခြေအနေကတော့ဒီနေ့မြန်မာစံတော်ချိန်တနအိခွဲချိန်တိုင်းတော်ချက်တွေအရတော့တန်လွေမြေဟာဖအံမြို့မှာရင်းမြို့ရဲ့စိုးရိမ်ရေမှတ်အထက်ကို၄ပေကန်ကျော်လွန်ရောက်ရှိနေပါတယ်။အဆိုပါမြေကတော့နောက်တစ်ရက်အတွင်းမှာတပေခွဲကန်ကျဆင်းလာနိုင်ပြီးတော့ရင်းမြို့ရဲ့စိုးရိမ်ရေမှတ်အထက်မှာဆက်လက်တည်ရှိနိုင်ပါတယ်။အကြံပြုချက်အနေနဲ့ကတော့မာရမြို့ပဲခူးမြို့နယ်နဲ့ဖအံမြို့နယ်အတွင်းမှာရှိတဲ့မြေကမ်းနီးနယ်မြေနှိပ်ပိုင်းနေထိုင်သူတွေအနေနဲ့အထူးသတိပြုနေထိုင်ကြဖို့မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနကထုတ်ပြန်ထားတာဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့ရှေးတွေဝင်ရောက်နေတဲ့အတွက်ပဲခူးညောင်လေးပင်ကအကြောင်း12ကြောင်းပိတ်ထားရတဲ့ဆွဲကြောင်းကိုဖော်ပြပေးပါမယ်။ပဲခူးတိုင်းဒေသကြီးညောင်လေးပင်မြို့နယ်မှာမိုးသည်ထန်ပြီးတော့ရှေးတွေဝင်ရောက်နေတာကြောင့်ကျောင်းတွေကိုပိတ်ထားရဆဲဖြစ်တယ်လို့သိရပါတယ်။ညောင်လေးပင်မြို့နယ်မှာပြီးခဲ့တဲ့ရက်ပိုင်းကစပြီးတော့မိုးသည်ထန်စွာရွာသွန်းလာတဲ့ကြောင့်စစ်တောင်းမြေကြီးမြင့်တက်လာပြီးတော့ကျောင်းနေတဲ့ကိုရှေတွေဝင်ရောက်လို့အခြေခံပညာကျောင်း12ကျောင်းအထိပိတ်ထားရတယ်လို့သိရပါဗျ။စစ်တောင်းမြေကတော့ညောင်လေးပင်မြို့ရဲ့စိုးရင်ရေမှတ်ထံမှာ1127စင်တီမီတာအထိရောက်ရှိနေတာဖြစ်ပြီးနေအိမ်တွေထဲကိုလည်းရှေတွေဝင်ရောက်နေတာဖြစ်ပါတယ်။ဆက်လက်ပြီးတော့အဆက်မပြတ်ရွာသွန်းခဲ့တဲ့မိုးအတွက်နတ်ခမ်းမိုင်းဝီကာလမှာရှိတဲ့တရားတွေပြက်စီးပြီးတော့ဒေသခံတွေသွားလာရင်အခက်တွေ့နေရတဲ့ဆွဲချောင်းကိုဖော်ပြပေးပါမယ်။အခုရပိုင်းမှာမိုးအဆက်မပြတ်ရွာသွန်းနေတဲ့အတွက်ရှမ်းပြည်နယ်မြောက်ပိုင်းနတ်ခမ်းမိုင်းဝီကာလမှာပုံမှာတရားတွေပြက်စီးသွားတဲ့မြင်ကွင်းတွေလည်းဖြစ်ပါတယ်။ပြက်စီးသွားတဲ့တရားတွေကတော့ဟိုနားရွာအောက်ကတရားတစ်ခုနဲ့တွန်ဟုံးရွာမြောက်ခင်ကတရားတွေပါ။တရားတွေပြက်စီးသွားတဲ့အတွက်အနီးနားမှာရှိတဲ့ကျေးရွာကန်တွေနဲ့အစောပိုင်းလမ်းပိုင်းကိုအသုံးပြုနေတဲ့သူတွေကတိုင်းလိုက်မှာအခက်ခဲကြုံနေရတယ်လို့သိရပါတယ်ရှင်။ဆက်လက်ပြီးတော့ရခိုင်မှာရေကြီးပြီးတော့လေယာဉ်နဲ့စစ်ဆောင်အိမ်တွေပျက်စီးသွားတယ်ဆိုတဲ့အကြောင်းကိုဖော်ပြပေးပါမယ်။ရခိုင်မှာဩဂလ၁ရက်နေ့ကစာလုံးမှုအဆက်မပြတ်ရွာသွန်းနေတဲ့အတွက်ဒေသအလိုက်ရေကြီးရေရှမ်းဖြစ်ခဲ့ပြီးတော့စိုက်ပျိုးထားတဲ့ဒဏ်ပြင်းများပြားနဲ့ညာဦးမျိုးကစစ်ဆောင်အိမ်200လောက်ပျက်စီးခဲ့ပါတယ်။ရေမြင့်ပင်အများဆုံးရောက်ခဲ့တဲ့ညာဦးမျိုးနယ်က၄မြို့မြကန်ပင်ဒေသတွေနဲ့ကျောက်တော်မျိုးနယ်ကကလတန်မြကန်ပင်ရိုးကြောင်ဆတဲ့ဒေသတွေမှာလဲတွေအများဆုံးပျက်စီးခဲ့တာပါ။ကျောက်တော်မျိုးနယ်ကလတန်မြကန်ပင်မှာတော့လင်သမားတစ်ယောက်ကဒီဘက်တက်ဆောင်အကုန်ဒီဘက်ပြတ်တယ်။ဘာမှလက်စုပ်လက်ကင်ပြားစရာမရှိခဲ့သလိုပဲနုံနစ်တွေထဲမှာကြံခဲ့တာကပိုးဆိုးတယ်။ဒါရီပြတ်ထွက်ရစိုက်ပြုံးမယ်ဆိုရင်တော့ကျွန်တော်တို့လက်သမားတွေအတွက်မလွယ်ပါဘူးလို့ဆိုပါရစေ။ရိုးကြမြေကံပေးကကြေးရွာတွေမှာဆိုရင်လည်းပဲလေယာဉ်ပြင်အားလုံးရဲ့၃ပုံ၂ပုံလောက်ပြင်ဆင်ခဲ့ပြီးပြန်စိုက်ပြုံးနိုင်ဖို့အတွက်သက်ဆိုင်ရာကိုအကူအညီတောင်းခံဖို့ပြင်ဆင်နေတယ်လို့လက်သမားတယောက်ကဆိုပါရစေ။ရခိုင်မှာပြီးခဲ့တဲ့ဇူလိုင်လကလည်းမွေးရွာသွန်းမှုနေပါတာကြောင့်လေယာဉ်မြေတချို့ပြင်ဆင်ခဲ့ပြီးရေကြီးပြီးတဲ့နောက်မှာလည်းပဲအခုလိုထပ်မံပြင်ဆင်ခဲ့တာပါပြီးခဲ့တဲ့ရက်ပိုင်းကတော့မိုးသည်ထန်စွာရွာသွန်းတာကြောင့်ကြောက်တော်နဲ့မြောက်ဦးမျိုးနယ်ကစစ်ဘေးရှောင်စခန်းတချို့မှာနေ200နီးပါးပြင်ဆင်ခဲ့တယ်လို့စစ်ဘေးရှောင်စခန်းတာဝန်ရှိသူတွေကဆိုပါတယ်မြောက်ဦးမျိုးနယ်တညိုစစ်ဘေးရှောင်စခန်းမှာအိမ်100ကျော်မြားတဆောင်စစ်ဘေးရှောင်စခန်းမှာအိမ်32လုံးကြောက်တော်မျိုးနယ်ညောင်ချောင်းစစ်ဘေးရှောင်စခန်းမှာတော့အိမ်30လောက်ပြင်ဆင်သွားခဲ့တာပါရေငါးဘေးလောက်နှမြုပ်ခဲ့တဲ့တညိုစစ်ဘေးရှောင်စခန်းတောင်းကန်တယောက်ကတော့လလဆယ်မှာတော့အဆင်ပြေသလိုပဲပြုတ်ပြင်းနေရတယ်ပြင်ဆင်သွားတာကတော့အင်ဂျင်တရားကျော်ရှိတယ်လလဆယ်ကတော့ကုညီပေးမှုတွေတော့မရှိကြသေးဘူးလို့ဆိုပါရယ်မြောင်းမြို့နယ်မြရဆောင်စစ်ဘေးရှောင်စခန်းမှာလည်းနေအိမ်32လုံးပြင်ဆင်ခဲ့ပြီးပြန်လည်ပြုတ်ပြင်းဖို့တင့်ဝါတယ်လို့အနေဆက်ဖြစ်တယ်လို့စခန်းကိုတောင်းရင်ယူထားတယ်မြရဆောင်ဆရာတော်ကမိန်တော်ပို့ပါရယ်မြရဆောင်စစ်ဘေးရှောင်စခန်းကိုရေဘေးတင်စစ်ဆောင်နေတဲ့အတွက်ရခိုင်တပ်တော်အေအေကစာအိတ်80နဲ့စစ်တပ်ကစံကိုအိတ်ထောက်ပံ့ထားတယ်လို့သိရပါရယ်ကျောက်တော်မျိုးနဲ့ညောင်ချောင်းစစ်ဘေးဒုက္ခသည်စခန်းမှာလည်းနေအိမ်6လုံးလုံးဝပျက်စီးခဲ့ပြီးတော့နောက်ထပ်အိမ်တချို့လည်းနည်းနည်းပျက်စီးခဲ့သေးတယ်လို့စခန်းတာဝန်ခံကဆိုပါရယ်အိမ်ပျက်စီးမှုကအိမ်ကတော့6အိမ်လုံးဝပျက်စီးသွားတယ်နောက်ထပ်အိမ်တချို့လည်းပျက်စီးမှုအနည်းငယ်တော့ရှိတယ်လောလောဆယ်တော့ဆန်ရိတ်ခါလောက်ပဲအကူအညီရသေးပြီး
ိမ်တွေပြန်လည်တည်ဆောက်ဖို့တော့အကူအညီတွေကမရသေးတော့ပြန်ဆောက်ဖို့အခက်အခဲရှိနေကြပါတယ်လို့ဆိုပါရယ်။ရခိုင်ပြည်နယ်မှာအခုရက်ပိုင်းအတွင်းမှာမိုးသည်ထန်စွာရွာသွန်းလာတဲ့မြင့်မြင့်တက်တာတွေကြောင့်ကြောက်တော်မြအိုမင်းပြားတောင်ကုန်အန်တန်တွင်မောင်းတော်နယ်ဘူးတိတော်မြို့နယ်တွေကလူဦးရေ 9,000 ကျော်ကိုယာယီနေရရှိပြောင်းပေးခဲ့ရပါတယ်။ဒါအပြင်ရေကြီးရေရှာမှုတွေကြောင့်မင်းပြကြောက်တော်နဲ့မြောက်ဦးမြို့နယ်တွေမှာရေကန်တရားနီးပါးနှမြုပ်ပြီးတော့တောက်တော့ရေခက်ခဲနေတဲ့ဒေသခံတွေစီကသိရပါဗျ။ရခိုင်ပြည်နယ်မှာလင်းမြို့မြင့်နယ်ကရတန်မြင့်ရေတည်တည်တသာရွာသွားပြီးမြဲလဲလက်ရှိချိန်တွင်မိုးဆက်လက်ရွာသွန်းနေစေဖြစ်ပြီးတော့မိုးလေဝသနဲ့ဇလားဗီတာညွှန်ကြားမှုဦးစီးဌာနကလည်းဩဂလ17ရက်နေ့ကတော့ထုတ်ပြန်ချက်အရမိုးကြီးနိုင်ခြင်းရှိတယ်လို့လည်းသိရပါဗျ။ဆက်လက်ပြီးတော့2023ခုနှစ်ဩဂလ12ရက်နေ့ဒီနေ့မိုးလေ2နာရီချိန်နေ့စဉ်မိုးလေဝသတရင်ကိုဖော်ပြပေးပါမယ်။ဒီနေ့မနက်9နာရီခွဲချိန်ဒီမိုးလေဝသတိုက်ထွားချက်တွေရတော့လွန်ခဲ့တဲ့24နာရီတွင်ကစကိုင်းတိုင်းဒေသကြီးအောက်ပိုင်းမှာတိမ်သိမ်းတဲ့ဖြစ်ထွန်းခဲ့ပြီးမကွေးတိုင်းဒေသကြီးနဲ့ကယားပြည်နယ်မှာနေရာကျကျမန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းနဲ့တောင်ပိုင်းချင်းပြည်နယ်မှာနေရာကျကျနေပြည်တော်စကိုင်းတိုင်းဒေသကြီးထပ်ပိုင်းရုံတိုင်းဒေသကြီး AR တိုင်းဒေသကြီးနဲ့ရှမ်းပြည်နယ်အရှေ့ပိုင်းမှာနေရာစိစိနဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာနေရာနှက်ပြမုတ်တကြုံရွာပြီးတော့ကချင်းပြည်နယ်မှာဒေသလိုက်နဲ့စကိုင်းတိုင်းဒေသကြီးထပ်ပိုင်းမှာနေရာကွက်ပြီးမူကြီးခဲ့ပါတယ်။မှတ်သားဖွယ်ရမူကြီးချင်းဒီဟာခန်းနီမျိုးမှာ 4.68 လက်မှပူရာအုံမျိုးမှာ 3.59 လက်မှမချမ်းမောမျိုးမှာ 3.39 လက်မှဒဝဲမျိုးမှာ 2.36 လက်မှမြကြီးနားမျိုးမှာ 2.25 လက်မှမူတိတော်မျိုးမှာ 2.32 လက်မှအမ်းမျိုးမှာ 1.93 လက်မှတောင်ကုန်းမျိုးမှာ 1.04 လက်မှရသေးတော်မှာ 1.65 လက်မှနဲ့ကျက်ခမီမှာတော့ 1.61 လက်မှဖြစ်ပါတယ်။ဘင်္ဂလားပင်လယ်အခြေအနေကတော့ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းမှာမုတ်တုံလီအာသင်တဲ့ကနေအကောင်ပြီးတော့ကျန်ဘင်္ဂလားပင်လယ်အော်မှာမုတ်တုံလီအာသင်တဲ့ရှိနေပါတယ်။မနက်ပိုင်းမနက်ချိန်ထိခံမှန်းချက်ကတော့စကိုင်းတိုင်းဒေသကြီးအောင်ပိုင်းမကွေးတိုင်းဒေသကြီးနဲ့ကယားပြည်နယ်မှာနေရာကျကျနေပြီးတော့မန္တလေးတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်တောင်ပိုင်းမှာနေရာစိစိနဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်မှာနေရာနှက်ပြောင်းမှုတက်ကြုံရခဲ့ပြီးစကိုင်းတိုင်းဒေသကြီးအထက်ပိုင်းကချင်ပြည်နယ်နဲ့ရခိုင်ပြည်နယ်မှာတော့နေရာကွက်ပြီးတော့မူကြီးနိုင်ပါတယ်။ကြွားရရနှုတ်ပြည့်ဖြစ်ပါတယ်။မြမပင်လယ်ပြင်မိုးဒမကွေမွန်တရဲနိုင်ကန်ရန်တရှောင်းနဲ့ကန်လွန်ပင်လယ်ပြင်တွေမှာတော့တခါတရံမူတက်လေပြင်တွေကြာရောက်ပြီးတော့လှိုင်းသင်းတဲ့ကနေလှိုင်းကြည့်ပါမယ်။မူတက်လေပြင်ကြာရောက်စင်မှာရေပြင်မြေပြင်လေပြင်ဟာတနအီကိုမိုင်30ကနေ35မိုင်ထိတိုက်ခတ်နိုင်ပါတယ်။ကျမပင်လယ်ပြင်မှာလှိုင်းသင်းတဲ့ရှိပါမယ်။လှိုင်းမြေဟာမိုးဒမကွေမွန်တရဲနိုင်ကန်ရန်တရှောင်းနဲ့ကန်လွန်ပင်လယ်ပြင်တွေမှာတော့ခဏပေကနေ5ပေကနေမြဝကျုံမရခိုင်ကန်ရန်တရှောင်းနဲ့ကန်လွန်ပင်လယ်ပြင်တွေမှာတော့6ပေကနေ10ပေကရှိနိုင်ပါတယ်။နောက်နေ့အတွက်ခံမှန်းချက်ကတော့ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းမှာမိုးတုံလေအားတင်းတဲ့ကနေအားကောင်းပါမယ်။နေပြည်တော်နဲ့ညတိုင်းအတွက်ကတော့မနက်ဖြန်မနက်ချိန်ဒီခံမှန်းချက်ဟာနေရာကွက်ကြမှုတစ်ကြုံရပါမယ်။ကြောင်ရန်ရှာနှုတ်ပြည့်ဖြစ်ပါတယ်။မန္တလေးမြို့နယ်ဒီတော့အတွက်ကတော့မနက်ဖြန်မနက်ချိန်ဒီခံမှန်းချက်ဟာနေရာကွက်ကြမှုတစ်ကြုံရပါမယ်။ကြောင်ရန်ရှာနှုတ်ပြည့်ဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့ပဲခူးမျိုးပေါ်မှာရေအနှင်းငယ်ပြန်ကျနေတဲ့ဆွေချောင်းကိုဖော်ပြပေးကြပါမယ်။မိုးဆက်မပြတ်ရွာသွန်းမှုတွေကြောင့်ရေကြီးရေရှာမှုဖြစ်ပေါ်နေတဲ့ပဲခူးတိုင်ပဲခူးမျိုးပေါ်မှာတော့ဒီနေ့မှာတပေခွဲကန်ရေအနှင်းငယ်ပြန်ကျသွားတဲ့အကြောင်းမြို့ကန်တွေထံကသိရပါဗျ။အခုရက်ပိုင်းအတွင်းမှာမိုးဆက်မပြတ်ရွာသွန်းမှုကြောင့်ပဲခူးမျိုးပေါ်ရက်ကွက်17ရက်ကွက်နဲ့ကျေးရွာတချို့မှာရေကြီးရေရှာဖြစ်ပေါ်မှုကြောင့်ကလျာဏီဖုံးတော်ကြီးကြောင့်အပါဝင်မြို့ပေါ်မှာရှိတဲ့ဖုံးတော်ကြီးကြောင့်တွေမှာရေဘေးသစ်ပြေသူထောင်ချင်းရွှေ့ပြောင်းနိုင်ရွှေ့ပြောင်းထားခဲ့ရတဲ့အကြောင်းပဲခူးမျိုးနဲ့အထွေထွေအုပ်ချုပ်ရေးဦးစီးဌာနကဆိုပါရယ်ပဲခူးမျိုးကြောင်ကျေးစုရက်ကွယ်ပရာဟိတအဖွဲ့ကတောင်းရင်ရှိသူကတော့ဒီနေ့မနက်ပိုင်းရေကတော့တပီခွဲလောက်ပြန်ကြတယ်ဒါပေမဲ့ရှင်မျိုးနေတဲ့ရက်ကွက်တွေကပြည်သူတွေကတော့အိမ်ပြန်လို့မရသေးဘူးလမ်းမပေါ်မှာရေတွေကအကုန်ပြန်မကြသေးဘူးဆိုင်ကယ်တွေကားတွေမြင်းနေပိုင်းရက်ကွက်တွေမှာသွားမရသေးဘူးလို့ဆိုပါရယ်ဖုန်ကြီးကျောင်းတွေမှာရွှေ့ပြောင်းနေထိုင်ကြတဲ့ရေဘေးသစ်ပြည်သူတွေကိုမျိုးကရက်ပတ်အဖွဲ့အစည်းတွေကအကူအညီထောက်ပံ့မှုတွေပြုလုပ်ရရှိပြီးမြင်းနယ်ပိုင်းနေအိမ်ပေါ်ကြံရှိတဲ့သူတချို့ကိုလည်းလှေရင်းနဲ့ထမင်းတုပ်တွေလိုက်လံဝင်ငှပေးရရှိကြောင်းသိရပါပါတယ်ရှင်။ဆက်လက်ပြီးတော့စစ်တပ်အတွက်ဝါရဖြန့်ပေးနေတဲ့ကျော်မျိုးမင်းအဖမ်းခံရတဲ့ဆွေအကြောင်းကိုဖော်ပြပေးကြပါရစေ။စစ်တပ်အတွက်ဝါရဖြန့်သတင်းတွေကိုကြီးညာပေးနေတဲ့စစ်တပ်လော်ဘီတယောက်ဖြစ်တဲ့ကျော်မျိုးမင်းကိုတော့အနာပိုင်းတွေကပြန်လည်ဖမ်းဆီးလိုက်တယ်လို့နှိစက်သူတွေထံကသိရပါပါတယ်။စစ်တပ်လော်ဘီကြော်မျိုးမင်းကတော့စစ်တပ်ရဲ့ဝါရဖြန့်သတင်းတွေကို MB News မြန်မာအမည်ရှိတဲ့လူမှုကွန်ရက်ဆက်မနာပေါ်မှာနေ့စဉ်ပြောကြားနေသူဖြစ်ပါတယ်။ MB News မြန်မာကတော့ကြော်မျိုးမင်းဟာမကြုံမရောက်နိုင်တဲ့စီမံခန့်ခွဲမှုတွေနဲ့ပတ်သက်ပြီးဝေဖန်ပြောဆိုတာတွေပြုလုပ်ခဲ့တဲ့အတွက်ဩဂလ17ရက်မနေ့ကမနက်စောပိုင်းမှာအနာပိုင်းတွေကဖမ်းဆီးလိုက်တာဖြစ်တယ်လို့သိရပါတယ်။ကြော်မျိုးမင်းဟာလက်ရှိစစ်ဆိုရလက်ထက်မှာကုန်စည်နှုန်းရွှေစင်ဒေါ်လာစင်အစရှိသမျှမြင့်တက်နေတာကိုထောက်ပြပြီးတော့နှစ်နှစ်ကျော်အချိန်ထိအစိုးရကဘာမှမလုပ်ပေးနိုင်သေးတဲ့နဲ့ကုန်စည်နှုန်းတွေဟာတချိန်တုန်းမြင့်တက်အောင်ဆန်းဆောင်နိုင်တဲ့အရေးချင်းဟာဘယ်တောက်တူတွေမှာတက်ခဲ့လို့ဖြစ်တာလဲလို့ဝေဖန်တဲ့ဗီဒီယိုဖိုင်တစ်ခုကိုဩဂလ10ရက်နေ့မှာဖော်ပြခဲ့ပါတယ်။
ဒီလိုဝေဖန်လို့ဖန်ဆီးခံလာရတဲ့ကြော်မျိုးမင်းဆိုသူဟာလူမှုကွန်ရက်မှာ MP မီဒီယာအမည်နဲ့ဝါရပြန့်ထရင်တင်ဆက်နေသူတအုပ်ဖြစ်တယ်လို့ဘုကြောင့်မြောင်းနိုင်ကိုတာသနာပြုမဲလို့လျော်ပြီးလုခဲ့သူဖြစ်ပြီးတော့လက်ရှိမှာသူ့ကိုရေးကြိုင်စစ်ကြောရေးမှာဆစ်ဆင်းနေပြီဖြစ်ကြောင်းကြေညာဥတီရပါတယ်စစ်တပ်ကတော့သူတို့ကိုထောက်ခံသူဒါမှမဟုတ်သူတို့ဘက်တော်သားတွေဖြစ်စီကမှုကြော်မျိုးမင်းလို့ပြန်လဲဝေဖန်ပြောကြားတဲ့သူတွေနဲ့ပုတ်ခတ်ပြောကြားတဲ့သူတွေကိုဖန်